ပါရှင်အခုပြောမယ် Excel သင်ခန်းစာကဘာလဲဆိုလို့ရှိရင်စာတွေကို data Excel မှာ data တွေကိုရိုက်တယ်ထပ်ခါပါနေတဲ့ data မျိုးတွေရွေးလို့ရတဲ့ data မျိုးရွေးပြီးတော့ထည့်လို့ရတယ်ပေါ့နော် data မျိုးတွေဆိုလို့ရှိရင်ကျမတို့ကပြန်ရိုက်မနေပဲနဲ့ list ပေါက်လေးနဲ့ရွေးပြီးတော့ထည့်လို့ရတယ် list ထည့်ထားတာပေါ့နော် list ကလေးနဲ့ရွေးချင်တယ်အဲ့တော့ဘယ်လိုလဲဆိုရင်အခုကျမနမူနာရိုက်ပြထားတယ်ဇာတ်လေးတစ်ခုရှိပါတယ်အဲ့ဒါကနာမည်ရယ်ယာရုရယ်လစာနှုန်းရယ်ယာရုတွေကဘာလဲဆိုရင်ဌာနဆိုင်ရာတစ်ခုမှာဆိုလို့ရှိရင်ကုမ္ပဏီပဲဖြစ်ဖြစ်ဒီတိုင်းရုံးဌာနမှာပဲဖြစ်ဖြစ်သူရဲ့ယာရုတွေဆိုလို့ရှိရင်ယာရုအစဉ်အတိုင်းနေရှိမယ်ပေါ့နော်လစာနှုန်းဆိုအစဉ်အတိုင်းရှိမယ်အဲ့လိုအစဉ်အတိုင်းလေးတွေကိုကျမတို့ကကြိုတင်ပြီးတော့list ကလေးတစ်ခုအနေနဲ့သတ်မှတ်ထားမယ်ပြီးတော့မှအဲ့ဒီ list ကလေးကိုကျမတို့ရိုက်မနေတော့ပဲနဲ့အဲ့ဒီယာရုလေးတွေလစာနှုန်းလေးတွေကိုဒီလိုမျိုး list ပေါက်လေးနဲ့ရွေးချင်တယ်ပေါ့နော် list ကလေးနဲ့ရွေးချင်တယ်အခုဆိုရင်ကျမရိုက်စရာမလိုဒါ list နဲ့ပေါ့နော်ကျမရိုက်ထားတဲ့ data အမှန်နေမဟုတ်ဘူးเนาะဒါကနမူနာလေးရိုက်ထားတာပါဟုတ်ပြီဒါဆိုလို့ရှိရင်အခုနာမည်ပေါ့နော်နာမည်ရိုက်ထားတယ်ပြီးသွားလို့ရှိရင်ယာရုကြလို့ရှိရင်ကျမကယာရုကို list ကနေပြီးတော့ရွေးလိုက်မယ်ပြီးရင်လစာနှုန်းဆိုလို့ရှိရင်လည်းသူကပုံမှန်ရှိတဲ့အကြောင်းအရာဖြစ်တဲ့အတွက်ကြောင့်မလို့အမှန်ပေါ့နော်ပုံမှန်ရှိတဲ့အကြောင်းအရာဖြစ်တဲ့ကြောင့်မလို့ကျမတို့အပြောင်းလဲမရှိတဲ့အတွက်ကြောင့်မလို့သူ့ကိုကျမတို့က list box ကလေးနဲ့အခုလိုမျိုးလေးထည့်ပြီးတော့ရွေးထားလို့ရတယ်เนาะဒါဒီယာရုတွေဒီလစာနှုန်းတွေကတကယ်ရှိတဲ့လစာနှုန်းတွေမဟုတ်ပါဘူးဟုတ်ပါပြီဒါဆိုလို့ရှိရင်ကျမကအဲ့ဒီလိုမျိုး list box ကလေးဒီလိုမျိုးရွေးဖို့အတွက်ဘယ်လိုလုပ်မှာလဲဆိုတော့ကျမကကြိုပြီးတော့ရိုက်ထားပါတယ်ဒီမှာရှိတစ်ခုထဲမှာကျမကဘာလဲဆိုတော့ဒီမှာယာရုတွေကိုကြိုရိုက်ထားတယ်ပြီးသွားလို့ရှိရင်ဒါကတော့ကုမ္ပဏီအတွက်ဆိုလို့ရှိရင်ကုမ္ပဏီအတွက်ပေါ့နော်ဒါကျမစမ်းပြီးတော့ရိုက်ထားတာဒီအတွက်ကတော့ကျမမသုံးပြပါဘူးကျမသုံးပြမှာဒီပုံစံအတွက်သုံးပြမယ်ဒါဆိုလို့ရှိရင်ယာရုတွေကိုကြိုရိုက်ထားမယ်ပြီးသွားလို့ရှိရင်လစာနှုန်းတွေကိုကျမတို့ကြိုရိုက်ထားလိုက်ပါမယ်ဒါရှိတစ်ခုထဲမှာကြိုရိုက်ထားတာပါပြီးသွားလို့ရှိရင်ကျမကနောက်ထပ်list box ကို data validate နဲ့ထည့်မှာပေါ့နော်ဟုတ်ပြီဒါဆိုရင်ကျမကဒီဇယားမှာကျမထည့်မှာပါ list box ကိုဟုတ်ပြီယာရုဆိုလို့ရှိရင်ယာရုတွေကိုယာရုထည့်မဲ့အကွက်တွေကိုကျမကဆက်လက်လုပ်လိုက်ပါမယ်ဟုတ်ပြီဒါဆိုတကယ်လို့ကိုကအများကြီးထည့်ချင်တာဆိုရင်အများကြီးအတွက်ဆိုလို့ရှိရင်အများကြီးဆက်လက်လုပ်ပေါ့နော်ကျမတော့ဒီဇယားလေးအတွက်နမူနာဖြစ်တဲ့ကြောင့်မလို့ကျမကဒီမှာဆက်လက်လုပ်လိုက်မယ်ပြီးသွားလို့ရှိရင်ဘယ်ထဲမှာရှိကြလဲဆိုတော့ Excel ရဲ့ဒီတက်တွေအများကြီးက data ဆိုတဲ့တက်ထဲမှာရှိတာပါ data ကိုတစ်ချက်ကလစ်လိုက်မယ်ပြီးရင် data tools နဲ့ပတ်သက်တဲ့ data validation ကိုတစ်ချက်နှိပ်လိုက်ပါမယ်ပြီးတော့ရင် data validation ဆိုတာကိုပဲတစ်ချက်ထပ်နှိပ်လိုက်ပါမယ်ဒါဆိုရင် data validation နဲ့ပတ်သက်တဲ့ dialog box တစ်ခုအခုလိုမျိုးကြာလာပါပြီကြာလာပြီဆိုရင် setting ရဲ့ input message ရဲ့ error alert ရဲ့တက်3ခုထပ်တွေ့ပါလိမ့်မယ်အဲ့ဒီဟာ setting တက်ကိုပဲကျမတို့ကရွေးပါမယ် data validation criteria ရဲ့အောက်မှာ allow ရှိရဲ့ allow မှာလောလောဆယ် any value ဆိုတာကအခုကျမဆက်လက်လုပ်ထားတဲ့ဆဲကွက်တွေမှာပေါ့နော်ဘယ် data ကိုပဲရိုက်ထည့်လို့ရတယ်ဆိုတဲ့ command ကိုပေးချင်တာပါပြီးတော့ကျမအဲ့လိုမပေးချင်ဘူးကျမတို့ထည့်ချင်တဲ့ list ကလေးတွေပဲထည့်မှာမို့လို့ဒီ align အောက်မှာတစ်ချက်ကလေးလိုက်မယ်ပြီးရင် list ကိုတစ်ချက်ရွေးလိုက်ပါမယ် list ကိုရွေးရင် list ဘယ်နေရာက list ကိုထည့်ချင်တာလဲဆိုတော့ source ကပေါ်လာပါလိမ့်မယ်အဲ့တော့ source အကွက်မှာကျမက cursor တစ်ချက်ချလိုက်ပါမယ်ပြီးတော့ရင်ကျမထည့်ချင်တဲ့ source ရှိတဲ့ sheet ကိုတွားလိုက်ပါမယ်အခု sheet 1ထဲမှာကျမရိုက်ထားလို့ sheet 1လေးကိုတစ်ချက်ကလေးလိုက်မယ်ပြီးတော့ရင်ဒီမှာ source မှာ sheet 1ကိုနှိပ်လိုက်တဲ့အတွက်ကြောင့်မလို့ sheet 1ဆိုပြီးတော့ပေါ်လာတယ်sheet 1နဲ့ဘယ် data လဲဆိုတော့ကျမထည့်ချင်တဲ့ data တွေကိုကျမဆက်လက်လုပ်လိုက်ပါမယ်ပြီးသွားပြီဆိုလို့ရှိရင် okay ပြီအားလုံးစင်ပြေပြီဆိုလို့ရှိရင် okay ဆိုတဲ့ command လေးကိုတစ်ချက်ပေးလိုက်မယ်ဒါဆိုရင်ယာရုမှာကျမကယာရုအကွက်ကိုတစ်ချက်ကလစ်လိုက်တာနဲ့သူကဘာလဲဆိုဘေးနားမှာ list ပါလေးကြာလာပြီကျမတို့ရွေးရုံပဲအခုဆိုရင်ဒေါက်တာ chocolate ကဒီနာမည်လေးကတကယ်လည်းမရှိဘူးเนาะကျမတက်ရှောက်ထည့်ထားတာအဲ့တော့ကျမတို့ကဒီမှာကိုထည့်ချင်တဲ့ယာရုလေးကိုဒီလို list box ကလေးကနေပြီးတော့ကျမတစ်ချက်ကလစ်ပြီးတော့ရွေးရုံပါပဲဟုတ်ပြီနောက်ဒီနာမည်နောက်ထပ်ပေါ့နော်နောက်ထပ်တစ်ယောက်ကိုလည်းအဲ့လိုပဲကျမကြိုက်တဲ့နာမည်ကိုကျမထည့်ချင်တဲ့ယာရုကိုကျမရွေးလိုက်ရုံပါပဲအဲ့တော့ယာရုကိုတီးတက်ရိုက်နေကြမလို့ပေါ့နော်โอเคလစာနှုန်းကိုလည်းအဲ့လိုပါပဲလစာနှုန်းအကွက်ကိုကျမဆက်လက်လုပ်ထားမယ်ပြီးရင် data ကိုပဲပြန်သွားမယ် data validation ကိုသွားမယ် data validation ကိုထပ်သွားလိုက်ပါမယ်ပြီးရင် setting တွေကနေကျမအမြန်ပဲပြောလိုက်တော့တာเนาะ minute ကလေးတွေညားသွားမှာဆိုလို့เนาะany value နေရာမှာ list ကိုပဲတစ်ချက်သွားလိုက်မယ်ပြီးရင် source နေရာမှာတစ်ချက်ကလေးမယ်เนาะဒါမှတ်မိအောင်ပြန်ပြောတာပါအဲ့တော့ကျမ source ကဘာမှလဲဆိုတော့ sheet 1ထဲမှာရိုက်ထားတာကျမကလစာနှုန်းဖြစ်တဲ့ကြောင့်မလို့လစာနှုန်းလေးတွေကိုဆက်လက်လိုက်မယ်ဒီလစာနှုန်းကအမှန်တကယ်အပြင်မှာမရှိဘူးเนาะပြီးရင် okay လေးတစ်ချက်ကလေးလိုက်မယ်ဒါဆိုရင်လစာနှုန်းနေရာကိုရောက်လို့ရှိရင်လည်းအဲ့လိုပဲလစာကိုကျမရိုက်စရာမလိုတော့ဘူး list box ကလေးကနေရွေးရုံပဲပေါ့နော်ဟုတ်ပါပြီဒီနည်းလေးနဲ့ကျမတို့က list box ကလေးတွေဖန်တီးပြီးတော့မြန်ဆန်လွယ်ကူExcel မှာ data တွေသွင်းလို့